တက်6နှစ်အရွယ်သမီးမင်းကလေးရဲ့စကားမပြောနိုင်တဲ့ယောဂါကိုကုသဖို့အတွက်အမေဖြစ်သူဟာသမီးကိုခေါ်ပြီးတစ်ဖက်နိုင်ငံကဆရာဝန်စီတွားရောက်ပြသခဲ့ပါတယ်။ဒါပေမဲ့ဘသူကသိမှလဲယထာကြီးကရုတ်တရက်ကြီးခုံမောင်းထွက်ခွာသွားခဲ့ပါတယ်။သမီးငယ်လေးဟာအစွမ်းကုန်လိုက်လံပြေးဆွဲခဲ့ပေမဲ့သူမရဲ့လက်မောင်းလေးတွေကိုဘလို့ပဲရမ်းပြပြဘာတန်မှထွက်မလာခဲ့ပါဘူး။အိပ်ပျော်နေတဲ့အမေဖြစ်သူဟာတဖြည်းဖြည်းနဲ့ဝေးကွာသွားတာကိုပဲကြည့်နေရပြီးသမီးငယ်လေးရဲ့ညှို့ဝန်းတွေထဲမှာတော့မျောလင်းချက်မဲ့မှုတွေနဲ့ပြည့်နှက်သွားခဲ့ရပါတယ်။စကားမပြောတတ်တဲ့သူမလေးဟာဒီလိုနဲ့ပဲမတိကျွမ်းတဲ့အရက်ဒေတာတစ်ခုမှာကြံရစ်ခဲ့ရရှာပါတယ်။ကံကောင်းထောက်မစွာနဲ့ပဲအဲ့ဒီအချိန်မှာနောက်ထပ်ယထာတစ်စင်းထပ်မံရောက်ရှိလာခဲ့ပြီးကောင်မလေးဟာအမေဖြစ်သူကိုမိနိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့ချက်ချင်းပဲအပေါ်ကိုတက်သွားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီယထာကစက်ကောင်းလေးယုံတက်တက်ပဲဖြစ်ပြီးနောက်ထပ်လမ်းကြောင်းတစ်ခုစီကိုဥတီမောင်းနှင်သွားခဲ့ပါတယ်။အမေဖြစ်သူနိုးလာတဲ့အချိန်မှာတော့ယထာပေါ်မှာသမီးလေးရဲ့အရေးအယောင်တောင်မရှိတော့ပါဘူး။အမေဖြစ်သူကယထာရဲ့အရေးပေါ်ဘရိတ်ကြိုးကိုချက်ချင်းဆွဲပြီးသမီးကိုပြန်ရှာဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့နိုင်ငံတစ်ခုကြားကစစ်မှတ်ဖြစ်ပွားရာနေဆက်ဂိတ်တွေကစောစောစီးစီးပိတ်ထားလိုက်ပြီးဖြစ်ပါတယ်။ကောင်မလေးရှာဟီဒါကတော့တစ်ဖက်ရန်သူနိုင်ငံရဲ့မြို့လေကောင်စီကိုရောက်ရှိသွားခဲ့ပါပြီ။သူမဟာစာလောင်မှုတိတ်ပြီးချမ်းအေးလာတဲ့လမ်းမတွေပေါ်မှာရှောက်သွားနေရင်ဦးလေးကြီးတယောက်တောက်နေတဲ့နွားနို့ခွက်ကိုပဲစူးစူးဆိုင်ဆိုင်ကြည့်နေခဲ့ပါတယ်။ဦးလေးကြီးကကောင်မလေးကိုတောင်းစားတဲ့ကလေးမှန်နဲ့သူ့လက်ထဲကနွားနို့ခွက်ကိုကမ်းပေးလိုက်ပါတယ်။အလွန်စာလောင်နေတဲ့ရှာဟီဒါလေးဟာဘာမှတန်တရားမရှိပဲနွားနို့ကိုတကြိုက်သေးကုန်အောင်တောက်လိုက်ပြီးဆိုင်ရှင်စီကနေပန်ကိတ်နှစ်ချက်တောင်ထပ်မံတောင်းလိုက်ပါသေးတယ်။ဒါပေမဲ့သူမမုံတွေအကုန်ဝါမမျိုးရသေးခင်မှာပဲဦးလေးကြီးကထွက်ခွာသွားဖို့ပြင်ဆင်ပါတယ်။ဘာလို့လဲဆိုတော့အိန္ဒိယမှာဒီလိုလေလွင့်နေတဲ့ကလေးတွေကအများကြီးမို့ဘသူကမှဒီကိစ္စတွေကိုဝင်မပတ်သက်ချင်ကြပါဘူး။ဒါပေမဲ့ရှာဟီဒါလေးကတော့သူ့ကိုပဲအားကိုးတကြီးနဲ့အင်ဂျီမဲ့ကြောင်လေးတစ်ကောင်လိုနောက်ကနေတကောက်ကောက်လိုက်ပါလာခဲ့ပါတယ်။ဦးလေးကြီးဘတ်စကားပေါ်တက်သွားတာတောင်ရှာဟီဒါလေးကအောက်မှာကြံရစ်ပြီးစောင့်နေတော့မှာပဲ။ဦးလေးကြီးလည်းစိတ်မကောင်းဖြစ်ရလွန်းလို့စကားမပြောနိုင်တဲ့သူမလေးကိုရဲစခန်းစီခေါ်သွားပေးခဲ့ပါတယ်။ဒါပေမဲ့ရဲတွေကဒါဟာမိဘမဲ့ဂီဟာမဟုတ်ဘူးလို့ညင်းဆိုပြီးဦးလေးကြီးကိုပဲကလေးကိုအရင်ခေါ်သွားဖို့နဲ့ကလေးပြောက်တိုင်ချက်ဖွင့်မဲ့သူရှိလာမှပြန်ကြောင်းကြားမယ်လို့ပြောပါတယ်။ဦးလေးကြီးဟာအိန္ဒိယရဲတွေရဲ့အလုပ်လုပ်ပုံကိုကောင်းကောင်းသိတာကြောင့်စိတ်ပြက်မိပေမဲ့ကောင်မလေးရဲ့အားကိုးရမဲနေတဲ့ညုံဝန်းလေးတွေကိုကြည့်ပြီးမလိုလားတော့လဲပဲသူမကိုအိမ်စီကိုပဲခေါ်လာခဲ့ရပါတော့တယ်။လန်ခီမှာဦးလေးကြီးကသူမရဲ့နေရဲလိပ်စာကိုမေးမြန်းခဲ့ပြီးအိန္ဒိယမှာရှိတဲ့မြို့ပြအမည်တွေအကုန်လုံးကိုစဉ်းစားပြီးမေးခဲ့ပေမဲ့ရှာဟီဒါလေးကတော့ခေါင်းမဲခါပြနေခဲ့ပါတယ်။ဦးလေးကြီးကများသူမဟာတစ်ဖက်ရန်သူနိုင်ငံပါကစ္စတန်ကကောင်မလေးမှန်းမသိခဲ့ပါဘူး။ဒါပေမဲ့မကြခင်မှာပဲသူမရဲ့မြည်သူမြည်ဝါဖြစ်ကြောင်းကပေါ်ပေါက်သွားခဲ့ပါတယ်။အိန္ဒိယနဲ့ပါကစ္စတန်နှစ်နိုင်ငံရဲ့ပထမဆုံးခရစ်ကက်ပြိုင်ပွဲမှာမိသားစုတစ်ခုလုံးက TV ရှေ့မှာထိုင်ကြည့်နေကြပါတယ်။အိန္ဒိယကဂိုးသွင်းနိုင်တဲ့အခါလူတိုင်းကပျော်ရွှင်စွာအော်ဟစ်အောင်ပွဲခံကြပေမဲ့ရှာဟီဒါလေးတယောက်ပဲနှုတ်ခမ်းဆူပြီးမပျော်မရွှင်ဖြစ်နေခဲ့ပါတယ်။ဒါပေမဲ့ပါကစ္စတန်ဘက်ကဂိုးသွင်းလိုက်တဲ့အချိန်မှာတော့သူမတယောက်တည်းပျော်ရွှင်စွာနဲ့ထားကားပြပြီး TV ဗန်သားပြင်ပေါ်ကပါကစ္စတန်နိုင်ငံတော်အလံကိုပါပြေးနှမ်းခဲ့ပါတော့တယ်။ဦးလေးကြီးဟာတခုခုတော့မှားနေပြီဆိုတာချက်ချင်းရိပ်မိသွားပြီးသူမဟာပါကစ္စတန်မှာနေတာလားလို့အပြေးလွှားမေးပါတော့တယ်။ရှာဟီဒါလေးဟာနောက်ဆုံးမှာတော့လက်ကလေးမြောက်ပြီးခေါင်းကိုစက်တိုက်နေပြခဲ့ပါတယ်။ဒါကဦးလေးကြီးကိုတနိုင်ငံလုံးရဲ့ရန်သူဖြစ်စေခဲ့ပါပြီ။အခုလိုစစ်ဖြစ်ပွားနေတဲ့နှစ်နိုင်ငံကြားမှာဒါကလုံးဝခွင့်မလွတ်နိုင်တဲ့ကိစ္စဖြစ်တာကြောင့်အဲ့ဒီညမှာပဲဖခင်ဖြစ်သူကကောင်မလေးကိုချက်ချင်းပြန်ပို့ဖို့အမိန့်ပေးပါတော့တယ်။နောက်တစ်နေ့မှာပါကစ္စတန်တန်ယုံစီကိုတွားရောက်ပြီးဝန်ထမ်းတွေကိုအကျိုးအကြောင်းရှင်းပြကရှာဟီဒါလေးကိုအိမ်ပြန်ပို့ပေးဖို့တောင်းဆိုခဲ့ပေမဲ့ဝန်ထမ်းတွေကညှင်းပယ်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ရှာဟီဒါလေးကစကားမပြောနိုင်တဲ့အတွက်သူမရဲ့မြည်သူမြည်ဝါဖြစ်ကြောင်းကိုသက်သေမပြနိုင်လို့ပါပဲ။တန်ယုံဝန်ထမ်းတွေကသူတို့ကိုအပြင်ကဆန္ဒပြသူတွေအမှတ်နဲ့အပြင်ကိုမောင်းထုတ်လိုက်ပါတယ်။ဘာမှလုပ်ပိုင်ခွင့်မရှိတော့တဲ့ဦးလေးကြီးဟာတရားမဝင်လေကြောင်းခရီးသွားအေဂျင်စီတစ်ခုရဲ့အကူအညီကိုပဲယူဖို့ဆုံးဖြတ်လိုက်ရပါတယ်။ဒါပေမဲ့အဲ့ဒီလေပတ်လက်ဖျားတက်တဲ့အေဂျင်စီပိုင်ရှင်ကဒေါ်လာ3,500,000အထိအစမတန်တောင်းဆိုခဲ့ပါတယ်။ဦးလေးကြီးအနေနဲ့ဒီကိစ္စကိုလက်ဆောင်ဖို့အကြိမ်ကြိမ်စဉ်းစားခဲ့ပေမဲ့လူတယောက်ကိုကူညီရင်အဆုံးထိကူညီရမယ်ဆိုတဲ့စိတ်နဲ့သူ့ရဲ့စုဆောင်းထားသမျှငွေကြေးတွေအကုန်လုံးကိုထုတ်သုံးခဲ့ပေမဲ့ဒေါ်လာ9,000ပဲရရှိခဲ့ပါတယ်။ကံကောင်းထောက်မစွာနဲ့ပဲသူ့ရဲ့စိတ်ဆက်ထားသူမိန်းကလေးကသူတို့နှစ်ယောက်အိမ်ဝယ်ဖို့စုထားတဲ့ငွေတွေကိုထုတ်ပေးပြီးအစွမ်းကုန်ကူညီပေးခဲ့ပါတယ်။ဒါပေမဲ့ပွဲစားစီကိုငွေတွေအပ်လိုက်တဲ့အချိန်မှာအငြင်းတဲ့လိမ္မာရေးချရှိလာတဲ့ရှာဟီဒါလေးဟာပွဲစားနောက်ကိုလိုက်မသွားပဲငိုယိုပြီးခေါင်းတွေပဲခါပြနေခဲ့ပါတယ်။ရင်ထဲမှာဘလောက်ပဲစိတ်မကောင်းဖြစ်ဖြစ်ဦးလေးကြီးဟာသူမရဲ့လက်ကိုရဲရဲဆက်ဆက်ပဲလှုပ်ချလိုက်ရပါတယ်။ဘာလို့လဲဆိုတော့ဒီနေရာဟာသူမရဲ့အိမ်မဟုတ်လို့ပါပဲ။ဒါပေမဲ့အပြင်ကိုထွက်လာတဲ့အချိန်မှာတော့အရက်ရှိပင်မြင့်နဲ့တန်မာလာတဲ့ဒီယောက်ျားကြီးဟာသူ့ရဲ့မျက်ရည်တွေကိုဆက်ပြီးထိမထားနိုင်တော့ပါဘူး။သူမရဲ့ကြောပြင်လေးကိုကြည့်ရင်ရှာဟီဒါလေးဟာလည်းအတန်တိတ်ငိုကြွေးပြီးမှန်တကားကိုပဲပုံနေခဲ့ရှာပါတယ်။ဒီတဘဝမှာသူတို့နှစ်ဦးတယောက်နဲ့တယောက်ထပ်ပြီးဆုံတွေ့ခွင့်ရတော့မှာမဟုတ်ပါဘူး။အိမ်ပြန်လမ်းမှာကောင်မလေးအကြိုက်ဆုံးဖြစ်တဲ့လမ်းဘေးကလက်ကောက်လက်လာလေးတွေကိုမြင်တော့ပြီးခဲ့တဲ့အချိန်ကဈေးကြီးလုံးလို့မဝယ်ပေးခဲ့ရတာကိုတတိယပြီးဒီတစ်ချိန်မှာတော့လက်ဆောင်အဖြစ်ပေးဖို့အတွက်ဝယ်ယူခဲ့ပါတော့တယ်။ဒါပေမဲ့ခရီးသွားလုပ်ငန်းစီပြန်ရောက်တဲ့အချိန်မှာတော့တကားကြီးကပိတ်ထားနေပြီးလူအုပ်ထဲမှာစက်ကူလေးလေးစော့နေတဲ့ရှာဟီဒါကိုသူမြင်လိုက်ရတယ်။ပါဝန်ကလူအုပ်ကြီးကိုတိုးဝေပြီးနောက်ကနေလိုက်ပြေးခဲ့တဲ့ကားဆရာရဲ့လမ်းညွှန်ပြသမှုကတဆင့်သူဟာပြည်တန်စာအိမ်အပျော်ပါးနေရာတစ်ခုတည်းကိုရောက်သွားခဲ့တယ်။အမြဲတမ်းစီကံကြည့်ပြီးရိုးအေးတဲ့ဒီယောက်ျားဟာအဲ့ဒီနေရာတစ်ခုလုံးကိုစောက်ထိုးမှုမျောမှွေးနောက်ရှာဖွေတော့တာပဲနောက်ဆုံးတော့အခန်းတစ်ခန်းထဲမှာမိန်းကလေးငယ်လေးကိုရှာတွေ့သွားခဲ့တယ်မျက်မှန်တဲ့လူကတော့လက်ထဲမှာမိန်းကလေးကိုရောင်းလို့ရတဲ့ပတ်စံတွေကိုရေတွက်နေတော့ပဲပါဝန်ကညုံဝန်းတွေနီးမြန်းလာတဲ့အထိဒေါသချောင်းချောင်းထွက်သွားခဲ့တယ်သူကကစားစရာကိုမိန်းကလေးစီကမ်းပေးလိုက်ပြီးအဲ့ဒီနောက်လက်ဖြောက်တစ်ချက်တီးတွင်းမှာတင်လူမိုက်တွေအကုန်လုံးကိုရှင်းလင်းပစ်လိုက်တယ်မျက်မှန်တဲ့လူကအတနာခံဖို့လုပ်နေသေးတယ်မကောင်းမှုလုပ်ရင်မကောင်းကျိုးခံစားရမယ်ဆိုတာကိုမသိဘဲနဲ့ပေါ့လူအများကြီးရဲ့မျက်စိရှိမှောက်မှာတင်ပါဝန်ကမိန်းကလေးကိုခေါ်ပြီးဒီနေရာကနေထွက်ခွာခဲ့တယ်အဲ့ဒီအဖြစ်ပြက်ပြီးတဲ့နောက်မှာတော့ဒီယောက်ျားကမိန်းကလေးကိုကိုယ်တိုင်အိမ်ပြန်ပို့ဖို့ဆုံးဖြတ်လိုက်တယ်
သူတို့အိန္ဒိယနဲ့ပါကစ္စတန်နယ်စပ်ကိုရောက်လာကြတယ်ဒေသခံတယောက်ကစကားစပြောတာနဲ့ယူပြီး9000တောင်းတယ်ဒါပေမဲ့ဒါဟာဒီယောက်ျားရဲ့ငုံမြတ်တဲ့ကူညီမှုမှန်ကြားသိရတဲ့အခါမှာတော့သူတို့ကိုနယ်စပ်ဖြတ်ကျော်ဖို့အလကားကူညီပေးဖို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့ဒါကတရားမဝင်ခိုးဝင်တာလေးပါဝင်ကတော့သူ့ရဲ့ကိုးကွယ်မှုတစ္ဆာတရားကြောင့်ကင်းလက်စစ်သားတွေရဲ့ခွင့်ပြုချက်ကိုရအောင်တောင်းမယ်လို့ဆွလုပ်နေတဲ့ရှာဟီဒါလည်းသူ့ကိုကြည့်ပြီးဘာပြောရမှန်းမသိအောင်စွန့်သွားရတယ်ကင်းလက်အဖွဲ့ရောက်လာတဲ့အချိန်မှာပါဝင်ကခိုးဝင်လာတဲ့မြေရောက်လိုင်းကောင်းလမ်းကြောင်းကိုဖွင့်ပြောဝင်ခံလိုက်တဲ့အရာရှိကသူတို့ကိုဒုက္ခမပေးဘဲသူတို့နှစ်ယောက်ကိုပြန်မောင်းထုတ်ပြီးမြေရောက်လမ်းကိုပြန်ပိတ်လိုက်တယ်ဒါပေမဲ့ကင်းလက်အဖွဲ့နောက်တစ်ခေါက်ပြန်လာတဲ့အချိန်မှာတော့သူတို့ဒီဘက်ကိုထပ်ရောက်နေပြန်တာကိုတွေ့သွားတယ်အမှန်တော့ဘေးနားမှာနောက်ထပ်မြေရောက်လမ်းတစ်ခုရှိနေသေးတာကိုပါဝင်တယောက်အကြမ်းပန်းရိုက်ခံလိုက်ရတယ်မင်းကလေးကစိတ်မကောင်းဖြစ်ပြီးတနာစပွဲကြည့်နေတာကိုမြင်တော့အရာရှိကသူ့တပည့်တွေကိုရိုက်တာရက်ဖို့ခိုင်းလိုက်တယ်ဒီလောက်အထိရိုးအနိုင်တဲ့ယောက်ျားမျိုးတစ်ခါမှမမြင်ဘူးလို့ဆိုရမယ်ဒီတစ်ခါတော့အရာရှိကသူတို့နှစ်ယောက်ဖြတ်သွားတာကိုမသိချင်အောင်ဆောင်ပြီးခွင့်ပြုပေးလိုက်တယ်ဒါပေမဲ့ကင်းလက်အဖွဲ့တတိယအကြိမ်ပြန်လာတဲ့အချိန်မှာပါဝင်ကသူ့ရဲ့ခံယူချက်အတိုင်းဇွတ်တရွတ်လုံးနေတော့ပဲသူကတရားဝင်ပြက်သားခွင့်ပြုချက်ရမှထွက်ခွာမယ်တဲ့အရာရှိလေဒီယောက်ျားရဲ့ခေါင်းမာလုံးနဲ့ယူသားမှုကိုစိတ်လှုပ်ရှားသွားပြီးကဲသွားတော့ဟုခွင့်ပြုလိုက်သည်ပါကစ္စတန်နိုင်ငံထဲကိုရောက်လာတဲ့အခါမှာတော့မိန်းကလေးငယ်လေးကတောက်လျှောက်ကိုပြုံးပျော်နေတော့တယ်အမှန်တော့ခုနကထမင်းစားနေတော့ကသူမဟာရဲရဲ့လက်ထိတ်ကိုခိုးယူလာခဲ့တာကိုဒါကြောင့်သူတို့နှစ်ယောက်လုံးရဲတွေရဲ့စောင့်ကြည့်ခြင်းကိုချက်ချင်းခံလိုက်ရတယ်အဲ့ဒီအတွက်ကြောင့်ပါဝင်တယောက်ပါရိုက်ပင်ခံလိုက်ရသေးတယ်ဘယ်တော့မှမူသားမပြောဘူးဆိုတဲ့သူ့ရဲ့စီကံအတိုင်းပါဝင်ကသူဟာဗီဇာမပါဘဲခိုးဝင်လာတဲ့အိန္ဒိယလူမျိုးတစ်ယောက်ဖြစ်ကြောင်းဖွင့်ပြောလိုက်တယ်။ဒါကြောင့်ပဲရဲစခန်းတွေကိုဖမ်းဆီးခေါ်ဆောင်သွားခြင်းခံရတော့တယ်ဒီသတင်းကတဆင့်စကားတဆင့်နားနဲ့အလျင်အမြန်ပြန့်နှံ့သွားခဲ့တယ်ဒေသခံသတင်းထောက်တစ်ယောက်ကသူရှိုးတစ်ယောက်ကိုဖမ်းမိတာဟာအလွန်ပဲဟိုးလေးတကြောဖြစ်မဲ့သတင်းကြီးတစ်ခုလို့ထင်မှတ်လိုက်တယ်။ဒါကြောင့်သူဟာရဲစခန်းတကားဝမှာပဲတောက်လျှောက်စောင့်ဆိုင်နေခဲ့တယ်။စခန်းထဲမှာတော့ပါဝင်ကရဲတွေရဲ့စစ်ဆေးမေးမြန်းမှုကိုခံနေရတယ်ရှာဟီဒါကတော့အဲ့ဒီအချိန်မှာပြက်ကလေးပေါ်ကပုံရိပ်ကိုလှမ်းမြင်သွားခဲ့တယ်အဲ့ဒါကသူမရဲ့ဇာတိချက်ကျွေးငွေရဲ့မြေပုံဖြစ်နေတာပဲခေါင်းလေးရမ်းပြီးစကားလည်းမပြောနိုင်တဲ့မိန်းကလေးငယ်လေးကိုကြည့်ပြီးရဲကစူးစမ်းလိုစိတ်နဲ့အနားကိုသွားပြီးသူမရဲ့ပါးစပ်ပါးကိုညှစ်လိုက်တယ်စူးစမ်းလိုစိတ်ကဘေးဒုက္ခဖြစ်စေတတ်တယ်ဆိုတဲ့အတိုင်းပဲဒီလောက်ရက်ကပါဝင်ကိုအကြီးကျယ်ဒေါသထွက်သွားစေခဲ့တယ်သူကစခန်းထဲမှာရှိတဲ့ရဲတွေအကုန်လုံးကိုပုံကြွကြွရိုက်နှက်ဆုံးမပစ်လိုက်တယ်နောက်ဆုံးတော့မိန်းကလေးကိုခေါ်ပြီးဒီနေရာကနေထွက်ပြေးလွတ်မြောက်ခဲ့တယ်တကားဝမှာစောင့်နေတဲ့သတင်းထောက်ကအခြေအနေကိုမြင်တော့နောက်ကနေချက်ချင်းလိုက်သွားခဲ့တယ်သူကပါဝင်တို့စီးသွားတဲ့လိုင်းကားကိုအမိလိုက်ပြီးရဲတွေစီဖုန်းဆက်ပြီးအခြေအနေကိုသတင်းပို့လိုက်တော့တယ်အဲ့ဒီအချိန်မှာပါဝင်ကထိုပြက်ကလေးစာရွက်ကိုထုတ်ပြီးပြက်ကလေးပုံထဲကနေရာကိုတိတလားလို့စပယ်ယာကိုမေးချင်ခဲ့တာဒါပေမဲ့ကားတစ်စီးလုံးအနှံ့လိုက်မေးကြည့်ပေမဲ့ဘယ်သူမှမသိကြဘူးတိုးတော်လဲသူ့ရဲ့ဖြစ်ရဇလန်းကလူတိုင်းကိုစိတ်လှုပ်ရှားကြည်နူးစေခဲ့တယ်။နင်အဲ့ဒီနာမည်မရှိတဲ့အဲ့ဒီသတင်းထောက်ပင်လင်ဘဝအလှည့်ပြောင်းဖြစ်မဲ့အခွင့်အရေးကိုစွန့်လွတ်လိုက်ပြီးသူတို့နှစ်ယောက်ကိုခေါ်ဆောင်ကရဲတွေရဲ့လိုက်လံဖမ်းဆီးမှုကနေလွတ်မြောက်အောင်ကူညီပေးခဲ့တယ်။သူတို့ဟာအနီးနားကဗလီကျောင်းတစ်ခုစီရောက်လာကြတယ်။ဘာသာရေးဆရာရဲ့တားဆီးပေးမှုကြောင့်ယာယီအားဖြင့်ရှာဖွေစစ်ဆေးခံရခြင်းကနေကင်းလွတ်ခဲ့တယ်။ဒါပေမဲ့ဒီနေရာကအကြာကြီးနေဖို့မတင်တော်ဘူးလေစိတ်သဘောထားကောင်းတဲ့အဖိုးကသူတို့ကိုတီလာရှင်ပုံစံဝစ်ဆင်ပေးပြီးပို့ပေးခဲ့တယ်။ဘာသာရေးဆရာလည်းသူတို့ကိုဒီလမ်းတစ်လျှောက်ထိပဲလိုက်ပို့ပေးနိုင်တာကြံတဲ့ခီးလမ်းကိုတော့သူတို့ဘာသာသူတို့နီးလန်းရှာကြရလိမ့်မယ်။လမ်းကြုံကားတက်စီးနိုင်ဖို့အတွက်သတင်းထောက်ကအကြံပတ်ဆက်တစ်ခုထုတ်လိုက်တယ်မိန်းကလေးငယ်လေးကခေါင်းလေးရမ်းပြီးလမ်းလျှောက်ပြန်လာတာကိုမြင်လိုက်ရတယ်မကြခင်မှာပဲကားတစ်စီးကလမ်းခုလက်မှာရပ်သွားခဲ့တယ်သတင်းထောက်ကကူညီပေးခြင်းဟန်ဆောင်လိုက်တယ်အမှန်တော့ခုနကအိတ်စောပိုက်ထဲညှက်ထည့်ထားတဲ့ငပြောသီးကိုမိန်းကလေးအားပြန်ထုတ်ခိုင်းလိုက်တာပဲငါမင်းတို့ကိုတစ်ထောက်လောက်လိုက်ပို့ပေးလို့ရမလားသူတို့တွေကားပေါ်ကိုအဆင်ပြေပြေတက်စီးနိုင်ခဲ့ကြတယ်ကားမောင်းတဲ့သူကအရာရှိကြီးတစ်ယောက်ဖြစ်လိမ့်မယ်လို့ထင်မထားခဲ့မိဘူးရုံးလုပ်ငန်းကိစ္စတွေရှိနေတဲ့အတွက်ကြောင့်သူကသူ့တပည့်တွေကိုထိုလူ၃ယောက်ကိုအိမ်ပြန်ပို့ပေးဖို့ခိုင်းလိုက်တယ်သတင်းထောက်ကရန်တမ်းပြီးနေရာတစ်ခုမှာပဲကားပေါ်ကဆင်းလိုက်တယ်ဒါပေမဲ့တကားလာဖွင့်ပေးတဲ့အဖိုးကြောင့်သူဘာလို့ရမှန်းမသိတုံ့နှုတ်သွားပြန်တယ်အဖေလို့တွတ်ခေါ်လိုက်မှပဲကိစ္စကအဆင်ပြေပြေပြီးသွားတော့တယ်အရာရှိကတော့အဲ့ဒီအချိန်မှာအမှန်တရားကိုသိရှိသွားခဲ့ပြီးတပည့်တွေမူလနေရာကိုပြန်ရောက်တဲ့အချိန်မှာတော့သူတို့၃ယောက်စလုံးကထွက်ခွာသွားကြပြီဖြစ်သည်သူတို့ဟာလမ်းတစ်လျှောက်တောင်တန်းရည်မြေအသွယ်ကိုဖျက်ကျော်ခဲ့ကြတယ်လမ်းဘေးဝဲရာကရှုခင်းတွေကသူတို့ကိုရင်သက်ရှုမောဆွဲလန်းစေခဲ့တယ်သတင်းထောက်ကကင်မရာကိုကင်ပြီးအရာကိုမှတ်တမ်းတင်ထားခဲ့တယ်လမ်းခရီးမှာသူတို့အပြန်အလှန်ရိုင်းပင်းကူညီခဲ့ကြတယ်ပင်ပန်းပေမဲ့လည်းတကယ်ကိုပျော်ရွှင်စရာကောင်းပါပါတယ်ခက်ခက်ခဲခဲရှာတွေ့ခဲ့ပေမဲ့မိန်းကလေးကတော့ခေါ်မြင့်ခါပြခဲ့တယ်နွမ်းနေနေတဲ့သူတို့နှစ်ယောက်ထပ်မံစိတ်ပြတ်အားလျော့သွားရပြန်တယ်ဒီအတိုင်းဆက်ရှာနေရင်ဘယ်တော့မှဆုံးလိမ့်မယ်မသိဘူးသတင်းထောက်ကနီလန်းတစ်ခုစဉ်းစားမိသွားတယ်သူကပါဝင်ရဲ့အကြောင်းအရာတွေကိုအင်တာနက်ပေါ်တင်ပေးဖို့လုပ်တယ်လူမှုအတိုင်းဝိုင်းနယ်ပယ်တီတီကနေကူညီမှုတွေရရှိနိုင်ဖို့မျှော်လင့်ချက်နဲ့ပေါ့ဒါပေမဲ့ဗီဒီယိုတင်ပြီးမကြခင်မှာတင်သူ့ရဲ့လုပ်ဖော်ကိုင်ဘက်ကရဲတွေကိုခေါ်ပြီးဒီနေရာကိုရောက်လာခဲ့တယ်တော်သေးလို့အချိန်မီတီးလိုက်ရလို့ဘေးဒုက္ခကနေလွတ်မြောက်ခဲ့တာလုပ်ဖော်ကိုင်ဘက်စီကဖုန်းလာတဲ့အခါမှာတော့သူဟာတခြားနေရာတစ်ခုကိုရောက်နေပြီဖြစ်ကြောင်းလိန်ညာပြောဆိုလိုက်တယ်ညဘက်မှာအားလုံးအတူတူဗီဒီယိုကိုပြန်လည်ကြည့်ရှုကြတဲ့အခါမိန်းကလေးငယ်လေးကဗီဒီယိုထဲကအမျိုးသမီးတစ်ယောက်စီကိုပဲအကြိမ်ကြိမ်လက်ညှိုးထိုးပြနေတယ်အမှန်တော့အဲ့ဒါကမိန်းကလေးငယ်လေးကအမေဖြစ်နေတာကိုနောက်ဆုံးတော့တဲလွန်စာရရှိခဲ့ပြီးသူတို့အဲ့ဒီဘတ်ကားကြီးကိုရှာတွေ့သွားခဲ့တယ်ကားဆရာရဲ့ပြောပြချက်အရမိန်းကလေးငယ်လေးရဲ့အိမ်ကိုသိရှိခဲ့ရတယ်မိန်းကလေးငယ်လေးလည်းညှို့ယူဖန်ဆားနိုင်တဲ့အပြုံးလေးပြုံးပြလာတယ်အားလုံးဝမ်းသာအားရကြွေးကြော်လိုက်ကြတယ်ဒါပေမဲ့ရဲတွေလည်းဒီဗီဒီယိုကိုမြင်သွားလိမ့်မယ်လို့မထင်မှတ်ထားခဲ့ဘူးသူတို့ကလမ်းခရီးမှာစစ်ဆေးရေးဂိတ်ကိုကြိုတင်ပြင်ဆင်သတ်မှတ်ထားလိုက်ကြပြီမိန်းကလေးငယ်လေးကိုအိမ်စီဘေးကင်းနဲ့ပို့ဆောင်ပေးနိုင်ဖို့အတွက်ပါဝင်ကစုံစားပြီးရဲတွေကိုလမ်းလွဲအောင်မြင်စွာဆွဲခေါ်သွားခဲ့တယ်။သတင်းထောက်ကမိန်းကလေးငယ်လေးကိုအမြန်ခေါ်ပြီးထွက်ပြေးခဲ့တယ်။ပြေးရင်နဲ့မိန်းကလေးငယ်လေးကရှေ့ကအိမ်ကိုလက်ညှိုးထိုးပြတယ်။အမှန်တော့ဒါကသူမရဲ့အိမ်ပဲဖြစ်နေတာမိန်းကလေးငယ်လေးကစိတ်လှုပ်ရှားစွာနဲ့ရှေ့ကနေပြေးသွားတယ်။နေ့ရက်များစွာကွဲကွာနေပြီးနောက်တားမီနှစ်ယောက်နောက်ဆုံးတော့ပြန်လည်ဆုံတွေ့ကြရပြီးအဲ့ဒီအချိန်မှာပဲသူတို့တနက်တန်တစ်ချက်ကြားလိုက်ရတယ်ပါဝင်ကတနက်မှန်ပြီးရေထဲကိုကျသွားခဲ့တယ်တော်သေးတာကဇက်လိုက်မို့လို့မတည်သွားခဲ့ဘူးရက်ဆက်လာတဲ့ညှဉ်းပန်းနှိပ်စက်စစ်ဆေးမှုအောက်မှာအထက်လူကြီးကပါဝင်ကိုသူရှိုးတယောက်ဖြစ်ကြောင်းအဓမ္မဝန်ခံခိုင်းဖို့လုပ်နေတဲ့တော်သေးတာကအောက်ခြေရဲဝန်ထမ်းဟာကိုချင်းစာတရားရှိတဲ့ရဲတယောက်ဖြစ်နေလို့ပဲသူကပါဝင်ကိုတိတ်တဆိတ်လွတ်ပေးလိုက်ပြီးသတင်းထောက်ကိုလည်းအကြောင်းကြားပေးခဲ့တယ်အဲ့ဒီအချိန်မှာသတင်းထောက်ရဲ့ဗီဒီယိုကမရေမတွက်နိုင်တဲ့လူများပြားရဲ့အာယုံဆိုင်မှုကိုဆွဲဆောင်နိုင်ခဲ့တဲ့ရုပ်မြင်သံကြားလိုင်းတွေနဲ့သတင်းစာတိုက်တွေကလည်းထက်ခါတလဲလဲထုတ်လွှင့်ပြသလာကြတယ်နောက်တစ်နေ့မနေ့စောစောမှာတော့စိတ်အားထက်သန်တဲ့ပြည်သူအများပြားဟာနေဆက်စီးမြင့်စီကိုရောက်ရှိလာကြပြီးသူတို့တွေဟာသူရဲကောင်းကိုအိမ်ပြန်ပို့ပေးချင်ကြတာပါသတင်းထောက်ကပြန်လာဖို့မမေ့နဲ့ဦးလို့ပြောတယ်ဒါပေမဲ့နေဆက်ချန်စီယိုကိုတော့ခိုးမဝင်နဲ့တော့ဗီဒီဇာတေးချာချာလုပ်ပြီးမှပြန်လာခဲ့တဲ့သူတို့တွေ
အော်ဟင်းနှုတ်ဆက်နေကြတဲ့နေချားဆောင်စစ်သားကတော့မင်းတို့အတွက်တကားဖွင့်ပေးလို့မရဘူးငါမှတတော်ဝင်မိတ်ရှိတယ်ဒီလူနေဆက်ဖြစ်ကြော်တာကိုမဖြစ်မနေတားဆီးရမယ်လို့ပြောတယ်ဒါပေမဲ့မင်းတို့ဒီလောက်လူများကြီးနဲ့ရှင်ရင်တော့ငါတို့ကလူနည်းစုလေးပါမင်းသဘောပေါက်တယ်မလားဒီအချိန်မှာလူတိုင်းကချန်စီယိုစီတိုးဝေပြီးပြေးဝင်သွားကြတယ်တကားပွင့်သွားခဲ့ပြီးပါဝင်ကဂျိုင်းထောက်ကိုအားပြုပြီးရှောင်းလန်းသွားခဲ့တယ်အဲ့ဒီအချိန်မှာမင်းကလေးငယ်လေးကလူအုပ်ကြားတွေကတိုးထွက်လာပြီးပါဝင်ကိုလက်လန်းပြနေတယ်ဒါပေမဲ့ပါဝင်ကမမြင်လိုက်မိဘူးသူကစိတ်လှုပ်ရှားစွာနဲ့ချန်စီယိုကိုလှုပ်ခါပြီးအစွမ်းကုန်အော်ဟစ်ဖို့စူးစမ်းနေတယ်သူအားဆိုင်တယ်ထပ်ပြီးအားဆိုင်ထုတ်တယ်အဲ့ဒီအချိန်မှာပဲအံ့ဖွယ်အမှုဖြစ်ခဲ့တယ်သူဟာတကူလုံးကအင်အားရှိသမျှစိုက်ထုတ်ပြီးပထမဆုံးနာမည်ကိုအော်ခေါ်လိုက်နိုင်တာပဲလူကြီးမင်းခများမျက်ရည်တွေဝဲပုံးလို့သူတို့နှစ်ယောက်စလုံးတယောက်စီတယောက်အပြင်းထန်ပြေးသွားကြတယ်မြစ်တာတရားကအမုန်းတရားနဲ့စိန်ကောက်မှုအလုံးကိုအရေးပြောစေခဲ့ပြီးအစောပိုင်းကစိုက်ပျိုးခဲ့တဲ့ချစ်ချင်းမြစ်တာမျိုးစေ့လေးဟာဒီအချိန်မှာတော့ထာဝရလှပတဲ့ပုံရိပ်တစ်ခုအဖြစ်အဆုံးသတ်သွားခဲ့ပါတော့တယ်